တူးကိုဖော်ဆက်တဲ့ founder ကcustomer တွေအပေါ်ပေါ့နော်ဘယ်လောက်ထိစိတ်ညစ်ပြီးတော့မှဖော်ဆက်ထားလဲဆိုဟောဒီပါ packaging လေးနဲ့တင်အရန်ကိုဆွဲဆောင်မှုကောင်းနေပြီ packaging လေးနဲ့ကိုတအားကိုတန်းနေပြီเนาะသူကဒီမှာ3 layer ပုံစံမျိုးလေးထုတ်လုပ်ပေးထားတယ်မကြည့်ပါဘူး packaging လေးကိုเนาะ3 layer ပုံစံမျိုးထုတ်လုပ်ပေးထားတယ်ဒီဆက်ပြာလေးကတော့သူကတဘာဝရှားဆောင်ရဲ့ကြောက်ချင်ရဲ့ဖော်ဆက်ထားတဲ့ဆက်ပြာလေးဖြစ်တယ်3 layer ပုံစံမျိုးလေးဖော်ဆက်ပေးထားတယ်ပေါ့เนาะအထက်ထဲမှာမတက်လားဘရုံမှာပန်းဖွင့်ပုံစံမျိုးလေးပေါ့เนาะသူကဖော်ဆက်ထားတယ်ဒီကြောက်ချင်လေးကဘာကောင်းလဲဆိုလို့ရှိရင်ကြောက်ချင်လေးကကြတော့အဖြူစင်းတာတွေအနံ့ဆိုးထွက်တာတွေကိုသူကတက်တာစေတယ်ရှားဆောင်လေးရကြတော့သူကအသားရည်ကိုလူချောစေတယ်ပေါ့နော်ဒါသူကစကြောက်ချင်နဲ့ရှားဆောင်နဲ့တစ်ခုပေါင်းပြီးတော့မှမိဘကိုကြက်သားပြော့နေတာတွေကိုပြန်ပြောမှကြက်သားတွေကိုတန်မာစေတယ်အထက်ထဲကဘရုံမှာပွင့်လေးကြတော့သူကကြက်သားတွေပြော့နေတာတွေမိမကိုကြက်သားပြော့နေတာတွေပြန်ပြီးတော့တင်းအောင်လို့အတွက်ကိုဓာတ်တစ်မျိုးထည့်ပေးထားတာဖြစ်ပါတယ်ရှင်ဒီမှာအဲ့ဒါကြောင့်မလို့ဒီဆက်ပြခဲလေးနဲ့3 ရက်လောက်သုံးပြီးသွားတယ်မနေ့တစ်ချိန်ကျရင်3 ရက်လောက်သုံးပြီးသွားတယ်ဆိုလို့ရှိရင်အနံ့ဆိုးတွေတက်တာသွားတယ်ဆိုတဲ့လူတွေပြန်တော့အဖြူစင်းတာတွေတက်တာသွားတယ်ဆိုတဲ့လူတွေအများစုဖြစ်တယ်เนาะတခဲကုန်တာနဲ့ဒီမှာဘရုံမာပွင့်လေးပေါ့เนาะဘရုံမာပွင့်လေးနဲ့ဒီလိုတခဲကုန်သွားပြီဆိုတော့ကိုယ့်ရဲ့မိမကိုကြက်သားလေးတွေပြော့နေတာလေးတွေကပြန်ပြီးတော့မှတင်းမာလာစေတဲ့အတွက်ပေါ့နော်အိမ်ထောင်ရေးဒုက္ခလည်းပြည့်စုံပြီးသားဖြစ်သွားပြီเนาะဒါကြောင့်မလို့ဒီတခဲဝယ်တာနဲ့အိမ်ထောင်ရေးဒုက္ခပြည့်စုံစေတယ်လို့ပြောတာပါရှင်ကဲဒီတခဲကိုမှ19800ကျပ်နဲ့ရောင်းပေးတာပါ10ခဲယူလို့ရှိရင်10ခဲစေရပါတယ်ရှင်ဝယ်ယူချင်တယ်ဆိုရင်ကျမရဲ့ Viber ဖုန်းနံပါတ်41306568မှာဆက်သွယ်မေးမြန်းစုံစမ်းမှာယူနိုင်ပါတယ်ရှင်ကျေးဇူးတင်ပါတယ်